စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့နေအိမ်မိရှုပ်မှုတွေလို့ရက်ဆက်ကြမ်းကြုတ်တဲ့နီလန်းတွေအသုံးပြုနေတာကိုကန့်ကွက်ရှုံချကြောင်းနိုင်ငံတကာလူခွင့်ရေးဆိုင်ရာဗြိတိန်တမ်းမန်ရီတာဖရန့်ကပြောလိုက်ပါတယ်မတ်လ6ရက်နေ့ကစွစ်ဇာလန်နိုင်ငံဂျနီဗာမှာကျင်းပတဲ့50နှစ်ကြိမ်မြောက်ကုလသမဂ္ဂလူခွင့်ရေးကောင်စီအစည်းအဝေးမှာပြော
ပြစ်မှတ်ထားတိုက်ခိုက်တာတွေရပ်တန့်ဖို့နဲ့အရသာပြည်သူတွေကိုအကာအကွယ်ပေးဖို့လေဗြိတိန်သံအမတ်ကတိုက်တွန်းသွားပါတယ်ဗြိတိန်နိုင်ငံအနေနဲ့စစ်ကောင်စီရဲ့အကြမ်းဖက်တိုက်ခိုက်တာတွေရပ်တန့်အောင်လက်နက်ရောင်းချမှုပိတ်ပင်ရေးမှာအားလုံးပါဝင်လာဖို့နဲ့နိုင်ငံတကာပိတ်ဆို့အရေးယူမှုတွေချမှတ်ဖို့ဖိအားပေးသွားမယ်လို့လည်းသူကပြောကြားခဲ့ပါတယ်ရာဇဝတ်မှုကျူးလွန်သူတွေကိုတရားရုံးတင်အပြစ်ပေးနိုင်မှသာမြန်မာစစ်တပ်ကိုပြစ်ဒဏ်ကင်းလွန်ခွင့်ပေးထားတဲ့ယဉ်ကျေးမှုကိုအဆုံးသတ်နိုင်မှာဖြစ်တယ်လို့လည်းဆိုပါတယ်မြမရင်းနဲ့ပတ်သက်လို့စိုးရိမ်မိပြီးအာနာသိစစ်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုတွေအပါအဝင်ရက်ဆက်ကြမ်းကြုတ်တဲ့နီးဗျူဟာတွေတိုးလာတာကိုရှုံချတယ်လို့ကုလသမဂ္ဂလူခွင့်ရေးကောင်စီရဲ့52ကြိမ်မြောက်အစည်းအဝေးမှာဗြိတိန်လူခွင့်ရေးဆိုင်ရာတန်မတ်ကြီး Rita French ကပြောကြားခဲ့တာဖြစ်ပါတယ်ဗြိတိန်နိုင်ငံအနေနဲ့မြန်မာနိုင်ငံကအဆိုးဝါးဆုံးလူခွင့်ရေးချိုးဖောက်မှုတွေကိုမှတ်တမ်းတင်မယ်မြန်မာ weakness program ကိုတည်ထောင်ထားတယ်လို့လည်းပြောကြားသွားပါတယ်။အာဏာသိမ်းမှုနောက်ပိုင်းပြည်သူ3000ကျော်တပ်ဖြတ်ခံရက19000ကျော်ထိမ့်သိမ်းခံခဲ့ရပြီးအမျိုးသမီးဒီမိုကရေစီတက်ကြွလှုပ်ရှားသူတွေဟာ online မှာပုံပြီးပြစ်မှတ်ထားတိုက်ခိုက်ခံနေရတယ်လို့ Rita Fresh ကထောက်ပြပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်တွေကိုစန့်ကျင်နေလက်နက်ရောင်းချမှုပိတ်ပင်တာအခြားနည်းလမ်းနဲ့အရေးယူတာတွေလိုမျိုးတန်ခတ်အရေးယူတာတွေကိုဗြိတိန်နိုင်ငံကဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသူကဆိုပါတယ်စစ်ကောင်စီရဲ့နိုင်ငံသားရေးဝင်ကြီးဌာနကတော့ဂျနီဗာမှာမတ်လ6ရက်နေ့ကပြုလုပ်တဲ့လူခွင့်ရေးကောင်စီအစည်းအဝေးမှာကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရဲ့ပြောကြားချက်နဲ့ကောင်စီအဖွဲ့ဝင်နိုင်ငံတွေဆွေးနွေးချက်တွေနဲ့ပတ်သက်ပြီးကန့်ကွက်ပယ်ချကြောင်းသတင်းထုတ်ပြန်ထားပါတယ်လူခွင့်ရေးကောင်စီအစည်းအဝေးမှာတင်သွင်းတဲ့လူခွင့်ရေးဆိုင်ရာမဟာမင်းကြီးရဲ့အစီရင်ခံစာမှာစစ်ကောင်စီဘက်ကတွေ့ရှိချက်တွေကိုထည့်သွင်းမဖော်ပြပဲတပတ်သက်ဆွဆွဲချက်တွေကိုသာအခြေခံထားတဲ့အကြောင်းနဲ့မြန်မာနိုင်ငံကဖြစ်ရပ်တွေဟာပြည်တွင်းရေးကိစ္စသာဖြစ်ပြီးတော့နိုင်ငံတကာငြင်းချမ်းရေးနဲ့လုံခြုံရေးကိုထိခိုက်မှုမရှိတဲ့အကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်